Yo, it is the time of the year again. ကိုက American Dream ရှိတယ် American ကိုသွားခြင်းတယ် American မှာနေခြင်းတယ်ဆိုရင်ဒါကျွန်တော်တို့အခွင့်အရေးတစ်ခုဖြစ်တယ်ပေါ့နော်ဒီနေ့မှာကျွန်တော်ဒီ diversity visa လို့ခေါ်တဲ့ဒီ DV program ကိုဘယ်လိုတင်ရမလဲဆိုတော့အစားဆုံးကျွန်တော် recording နဲ့ပြောပြသွားမှာဖြစ်တယ်အဲ့တော့မစခင်ပါပေါ့နော်ဒီ diversity visa ဆိုတာဘာလဲ diversity visa ဆိုတာကဒီ American ဆိုရနေပြီးတော့ပေါ့နော်နှစ်စင်တဲ့တိုင်းလူပေါင်း9000ကျော်ကိုမဲဖောက်ပြီးတဲ့ program ဖြစ်တယ်ပေါ့နော်မဲဖောက်ပြီးလူတွေက America ကိုလာလို့ရမယ်လာပြီးတော့အမှအမြဲတမ်းနေတိုင်းပဲပေါ့နော် permanent resident ဆိုတဲ့ visa ကိုရမှာဖြစ်တယ်ပေါ့နော်အဲ့ visa တဲ့ဥမာလုပ်ချင်တယ်ရတယ်တောင်းတက်ချင်တယ်ရတယ်စီးပွားရေးလုပ်ချင်တယ်ရတယ်ပေါ့နော်ဘယ်လိုချင်တာဟုတ်လုပ်လို့ရတယ်တကယ်ပါလို့ဆိုရင်ပဲပေါ့နော်သူတို့တတ်မှတ်ထားတဲ့နိုင်ငံတွေကပဲဒီ form ကိုတင်လို့ရတာပေါ့နော်ကံကောင်းထောက်ပါသွားတယ်ကျွန်တော်မြန်မာနိုင်ငံကသူတို့တတ်မှတ်ထားတဲ့နိုင်ငံတွေဖြစ်နေတယ်ပေါ့နော်အဲ့တော့မြန်မာနိုင်ငံသားဖြစ်ပြီဆိုတော့လည်းဒီ application ကိုတင်လို့ရမယ်သူကအခုချိန်မှာမြန်မာနိုင်ငံမှာပဲရောက်နေတခြားနိုင်ငံမှာပဲရောက်နေပေါ့နော်တင်လို့ရတယ်အခုအရေးကြီးတာအောက်တိုဘာ2ရက်နေ့ကနေနိုဝင်ဘာ9ရက်နေ့ထိပေါ့အဲ့အချိန်လေးမှာပဲဒီ application ကိုတင်လို့ရပါဗျာအဲ့တော့ကျွန်တော်တို့ American Dream ရှိရဆိုရင်တင်ဖို့တိုက်ပြောချင်ပါတယ် America ကိုလာတဲ့ America မှာနေကြတယ်ဆိုရင်ပေါ့နော်ကဲစလိုက်မယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့နေတဲ့သွားပြီးတော့တင်ရမယ့် website က dvprogram.state.gov ပေါ့နော်ဒီ website ကနေပဲသွားပြီးတော့ကျွန်တော်တင်ရမှာဖြစ်တယ်သူတို့သတ်မှတ်ထားတဲ့ website ကတခုတည်းရှိတယ်ပေါ့နော်ဒါမှမဟုတ်တခြားလူကပို့တခြား website တွေလာပို့တယ်တခြား website ကနေကိုယ့်ရဲ့ information တွေကိုတင်ပေးရမယ်ဆိုတော့ဒါ scam ဖြစ်ဖို့များတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ website name ကိုလည်းကျွန်တော်ဒီ comment ထဲမှာတောင်းဝင်ဒီ description ထဲမှာထည့်ပေးထားမယ်ကိုယ့်ရဲ့ details ဆိုတော့တင်လို့ရတယ်ပေါ့နော်အဲ့တော့ပို့နေတဲ့ဒီ website ကိုရောက်ပါပြီဆိုတော့လည်းအရင်ဆုံးဒီ electronic diversity visa program ဆိုတဲ့ဟာကိုတွေ့ရမယ်အဲ့မှာသူတို့အနေနဲ့ဘယ်လိုတင်ရမလဲဆိုတော့ဒီ instruction တွေလည်းသူတို့ရေးပေးထားတယ်ပေါ့နော်ဆိုတော့ဒီ instruction ကိုသွားဖတ်လိုက်ရတယ်ဒီ instruction မှာဒါကျွန်တော်ခုနပြောရတဲ့ဟာတွေပေါ့နော် diversity visa ဆိုတော့ဘာလဲဘယ်လိုတင်ရမှာလဲဘယ်ရက်ကနေဘယ်ရက်တင်လို့ရတယ်သူတို့အဲ့ဒါတွေရေးပေးထားတယ်တခြားဘာသာစကားတွေလည်းရှိရပေါ့နော်ခမာတို့ Romanian ဆိုတော့ဒီမှာတော့မရှိဘူးဗျာအဲ့ပြီးတော့ဗာ set ရှိတယ်ဆိုတော့ကျွန်တော်တို့နေတဲ့ဒီမှာ photo example ဆိုတော့မြန်မာနိုင်ငံလူတွေအတွက်တန်းအခက်အခဲရှိတာဒီတပ်ပုံရိုက်တာပေါ့နော်တပ်ပုံရဲ့လိုအပ်ချက်တွေကဘာတွေလဲဆိုတော့နောက်က background ပေါ့နော်အဖြူအောင်ဖြစ်ရမယ်ဒီ site ကတက်လက်မှပတ်လက်ရှိရမယ်ပေါ့နော်သူတို့ရဲ့ website ထဲမှာပါတယ်ဒီတပ်ပုံ check လုပ်လို့ရတဲ့နေရာတစ်ခုရှိတယ်ပေါ့နော်အဲ့မှာသွားပြီးတော့လုပ်လို့ရတယ်ဒီမှာသူတို့ရေးပေးထားတာဒီ2016ကစပြီးတော့ညမှန်နေပါလေတက်လို့မရတော့ဘူးပေါ့နော်တပ်ပုံထဲမှာအဲ့ဒါသူတို့ဒီမှာရေးပေးထားတဲ့ဟာတွေမှာကြည့်ကြည့်လို့ရတယ်ပုံဆိုအဆင်ပြေတယ်ပေါ့နော်ဒီလိုဆိုရင်အဆင်မပြေဘူးဒါတော့ under expose ဖြစ်နေတယ်ပေါ့နော်ဒီလိုပုံလိုမျိုးပေါ့နော်ဒါဆိုတရားနဲ့မမှန်ဘူးကြာအဲ့ဆိုအဆင်မပြေဘူးဒါဆိုအဆင်ပြေတယ်ဗျာဟိုတပ်ပုံကရှင်းပြီးတော့တော့ဒီ skin tones ကအဆင်ပြေတယ်ပေါ့နော်ဒီလိုမျိုးရိတ်ကြနေတဲ့ပုံမျိုးဆိုလည်းအဆင်မပြေဘူးနောက်တစ်ခုကျွန်တော် view size မှာပါလဲဆိုတော့တပ်ပုံရဲ့အရွယ်စာနည်းနည်းမှပတ်လက်ရှိရမယ်ဒါမှမဟုတ်ဒီ51 mm ပြရမယ် resolution အနေနဲ့ကျွန်တော်တို့ကြီးနေတဲ့သားတဲ့ဟာဖြစ်ရမယ်ပေါ့နော်တခြားဒီမှာအုတ်ထုတ်တွေညမှန်တွေတက်လို့မရဘူးဒါပေမဲ့ဒီကိုယ့်ရဲ့ညနာကိုရှင်းနေဖြစ်ရမယ်ဟာလိုမျိုးဝက်စားလိုမျိုးဟာလိုမျိုးဆိုတော့အဆင်ပြေတယ်ဒီမျိုးဟာတွေမရဘူးဒီမျိုးဟာတွေမရဘူးပေါ့နော်ခုနပြောခဲ့တဲ့ဒီ background ပေါ့နော် background တွေလို့အဖြူအောင်ဖြစ်ရမယ်white or off white ပေါ့နော်သူတို့ပြောတာတော့ဒီ shadow တွေကြောက်နေရဘူးဒီကလေးတွေရိုက်မယ်ဆိုရင်ဘယ်လိုရရမလဲဆိုရင်ဒီကလေးတွေတက်ပေါ်နေမှာပေါ့နော်တခြားလူတွေပါလို့မရဘူးဒီကလေးကဒီ camera ကိုကြည့်နေရမယ်ပေါ့နော်ဒီမှာသူတို့ပြထားတဲ့ပုံလေးမှာဆိုရင်ဒါဆိုအဆင်ပြေတယ်ဒီလိုဘေးကိုစောင့်နေရတယ်လို့ဆိုရင်အဆင်မပြေဘူးဒီလိုရှိတဲ့ကြည့်နေဆိုအဆင်ပြေတယ်ပေါ့နော်ကောင်းတာကတော့ဆိုင်ကိုသွားပြီးတော့ရိုက်တာကောင်းတယ်ပေါ့နော်တပုတ်ဒါပေမဲ့ဆိုင်မှာသွားရိုက်လို့အဆင်မပြေဘူးဆိုရင်ကိုယ့်ကိုအိမ်မှာရိုက်ချင်တယ်ဆိုရင်ဒါသူတို့သတ်မှတ်ထားတဲ့သတ်မှတ်ချက်တွေနဲ့ပြည့်ရတယ်ပေါ့နော်သူတို့ပြည့်တော့မှသူတို့ဒီ website မှာတပုတ်ပေးပြီးတော့ upload တာဗျာဆိုတော့တပုတ်ပေး upload တော့မှကိုကဒီ application ကိုကောင်းအောင်တင်လို့ရအောင်ပေါ့နော်ဒီမှာတပ်ပုံနဲ့ပတ်သက်တဲ့အားတွေရေးပေးထားတယ်အမှကိုရိုက်ထားတဲ့တပ်ပုံအဆင်မပြေမပြေကိုကျွန်တော်ဒီမှာလာစစ်လို့ရတယ်ပေါ့နော်ဒီမှာကိုရဲ့တပ်ပုံရှိရဆိုရင်ဒီ website ကိုလာဒီမှာတစ်ခါလာပြီးကိုရိုက်ထားတဲ့တပ်ပုံ upload လုပ်လို့ရတယ်ပေါ့နော်ဒီမှာကျွန်တော်ရိုက်ထားတဲ့ပုံကျွန်တော်အလုံးစမ်းကြည့်လိုက်မယ်နော်ဒီမှာဒါဆိုကျွန်တော်ရဲ့ပုံဆိုရင်အဆင်ပြေရပေါ့နော် photo dimensions က600နဲ့600ရှိတယ်တပ်ပုံမှာ crop လုပ်စရာမလိုဘူးပေါ့နော်သူတို့ဒီမှာအဆင်ပြေရလို့ပြောရတယ်ကိုယ့်တပ်ပုံရိုက်ပြီးသားရှိရဆိုဒီမှာလာစစ်လို့ရတယ်ပေါ့နော်တခုရှိတာဒီတပ်ပုံပေါ့နော်ဒီလွန်ခဲ့တဲ့6လအတွင်းရိုက်ထားတဲ့ပုံဖြစ်ရမယ်ဖြစ်တော့ကောင်းတယ်ပေါ့နော်တချို့လူတွေလည်းရင်တော့ဟာပြန်နေကြတာရှိတယ်ဒါပေမဲ့သူတို့သတ်မှတ်ထားတဲ့လောက်တာတော့အကောင်းဆုံးပဲဓာတ်ပုံလည်းရပြီကျွန်တော်စပြီးတော့ဖြည့်ကြမယ်ပေါ့နော်ဒီမှာ begin entry ဆိုတော့နေလိုက်မယ်နေမြင်တာသူတို့ website ကနေဝင်နေဒီ authentication code ပေါ့နော်ဒီပါသူတို့ရေးထားတယ်ကျွန်တော်ဘယ်နဲ့ပြန်ရရမယ်ပေါ့နော်သူပြထားတဲ့အတိုင်းကျွန်တော်ပြန်ရရမယ်submit လုပ်လိုက်မယ်အဲ့တော့အရင်ဆုံးဒီမှာသူက part 1ပေါ့နော်ဒီပထမတစ်ပိုင်းတွေလည်းပါပြောလဲဆိုတော့ဒီကိုယ့်ရဲ့ personal information တွေပေါ့နော်ကိုယ့်နာမည်တွေဘယ်မှာမွေးတာလဲကိုယ့်ရဲ့ address ကပါလဲအဲ့တော့ဒီကိုချင်းစီကျွန်တော်ဖြည့်ပြမယ်ပေါ့နော်အဲ့တော့ဒီမှာနာမည်ပေါ့နော်နာမည်မှာဒီဘက်နိုင်ငံတွေကသူတို့က first name last name middle name ဆိုပြီးရှိတယ်ပဲပေါ့နော်မြန်မာနိုင်ငံမှာအဲ့လိုမရှိဘူးကြာကျွန်တော်တို့မှာနာမည်တော့ full name တစ်ခုပဲရှိတယ်ကိုယ့်ရဲ့နာမည်ကဥမာနှလုံးပဲရှိရဆိုရင်ကျွန်တော်နာမည်နဲ့ပြောပြပါကျွန်တော် main can လို့နှလုံးပဲရှိရဆိုရင်များသောအားဖြင့် main က first name ပေါ့နော် can က last name ပေါ့အဲ့လိုထည့်ကြတယ်လို့ရှိရဆိုရင်main can ဆိုရင် main can ကို first name ထည့်ပြီးတော့ last name နဲ့ထည့်လို့လည်းရတယ်အဲ့လိုမဟုတ်ဘူးကိုက male first name
count middle name so last name ထည့်လို့ရတယ်ဒါပေမဲ့ last name ကတော့ရှိမနေရပါတော့မဖြစ်မနေရထည့်ရမှာဖြစ်တယ်အဲ့တော့ဒီမှာကို့မှာ first name တွေ middle name တွေမဖြည့်ချင်ဘူးဆိုရင်ကိုကဒီမှာမရှိဘူးဆိုပြီးတော့ရွေးလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အကြံပေးချင်တာကတော့ကိုဒီမှာဘယ်လိုဖြည့်ခဲ့လဲဆိုတော့ content တက်ထားဖို့ပဲပေါ့နော်ဘာလဲဆိုတော့ဒီဟာကကိုပေါက်ခဲ့တယ်တော့ကိုယ့်ရဲ့နာမည်ကဒါအတီယူတော့ပါပေါ့သူတို့အဲ့တော့ဥပမာထားပါတော့ကျွန်တော်ဆိုဘယ်လိုဖြည့်မလဲဆိုရင် main cat ကို first name ဖြည့်မယ် in no middle name last name ကိုကျွန်တော်စောဖြည့်မယ်ပေါ့နော်ဆိုတော့ဒါကျွန်တော်ရဲ့နာမည်နဲ့ကျွန်တော်လူဖြည့်လိုက်မယ်ပြီးကိုယ့် gender ကိုဖြည့်မယ်ကိုယ့်ယောက်ျားလားမိန်းမလားပေါ့နော်ပြီးကိုယ့်ဝေးလေးတွေထည့်မယ်ပြီးရင်ကိုယ်ဘယ်မှာမွေးလဲပေါ့နော်ကိုယ့်ဘယ်မှာမွေးလဲဆိုတော့မသိရတော့ဒီဟာကိုချစ်လို့ရတယ်ပေါ့နော် birth the city and known ဆိုတဲ့ဟာကိုချစ်လို့ရတယ်ဒါပေမဲ့ကိုယ်ကသိရဆိုရင်ကိုမွေးခဲ့တဲ့မြို့ပေါ့နော်အဲ့ဒါကိုဖြည့်ရမယ်အဲ့တော့ကျွန်တော်မွေးခဲ့တဲ့မြို့ပေါ့နော်ဒီမှာထားပါတော့အဲငိုဆိုပြီးတော့ဖြည့်လိုက်ပဲဒီကိုယ့်နိုင်ငံပေါ့နော်ကျွန်တော်မြန်မာနိုင်ငံဆိုတော့မြန်မာပေါ့နော်ရတော့ဖြစ်ရမြန်မာဆိုပြီးမရှိဘူးဒါကဘာမှဆိုပြီးတော့ရှိတာပေါ့အဲ့တော့ဘာမှကိုတွေးလိုက်ပဲဒါက country of eligibility for the TV program ပေါ့နော်ကိုယ်လည်းပြောရဲမြန်မာနိုင်ငံကတော့ eligible ဖြစ်ပြီးသားပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဘာမှစိတ်ပူစရာမလိုဘူးအဲ့တော့ eligible ဖြစ်တယ် yes ပေါ့နော်လုံးဖြစ်ရဆိုရင်တော့ဒီမှာတခြားဟာကိုကျွန်တော်ရွေးရမယ်ပေါ့နော်မြန်မာနိုင်ငံကတော့ eligible ဖြစ်ပြီးသားဆိုတော့ဒါကိစ္စမရှိဘူးနောက်တစ်ခုကဓာတ်ပုံဖြစ်ရဓာတ်ပုံကဒါသူကဘေးကုန်းနေပေါ့နော်ဒါတွေတော့ရမယ်သူတို့ instruction တွေတိုင်းတည်ကြရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဓာတ်ပုံလည်း ready ဖြစ်ပြီဆိုရင်ဒီမှာဓာတ်ပုံရွေးမယ် choose photo ကိုယ်ကွန်ပျူတာတွေကပုံကိုကျွန်တော်ရွေးလိုက်မယ်ရပြီပေါ့နော်အဲ့နောက်တစ်ခုက mailing address ဆိုတာကဒီဘက်နိုင်ငံတွေမှာအဲ့လိုမျိုးသူတို့စာတိုင်းရောင်းအောင်လုပ်တယ်ပေါ့နော်အဲ့တော့မစာတွေပို့ရပါညာဆိုရင်ကိုယ်အိမ်လိပ်စာပေါ့နော်စာရုံးမဲ့အိမ်လိပ်စာအဲ့တော့ address by one guy တို့စဖြစ်မယ်မှာထားပါတော့ကိုယ်မြို့ထည့်မယ်ကိုယ် region ထည့်မယ်မကွာရန်ကုန်ဆိုရန်ကုန် region ပေါ့နော်ရန်ကုန်တိုင်းပေါ့နော် manage ဆို manage တိုင်းပေါ့နော်ဒီကိုယ့်ရဲ့ postal code ပေါ့နော် zip code မြန်မာနိုင်ငံမှာဒီ postal code တွေ zip code တွေက343တာမရှိဘူးပေါ့နော်ကိုယ့်ရဲ့ zip code မသိဘူးဆိုရင်ကိုယ့်ရဲ့မြို့နယ်ပေါ့နော်ဟိုမှာရှာလိုက်လို့ရတယ်ဥပမာထားပါရန်ကုန်ဆိုအလုံးရန်ကုန် zip code ပေါ့နော်အဲ့လိုရှာလိုက်လို့ရတယ်အတိအကျကြီးကတော့မှန်ညမ်းမှပြန်မဲ့တော့အနည်းဆက်ဆုံးပေါ့နော်ကိုတွေ့ခဲ့တဲ့ဟာကိုထည့်လို့ရတယ်ဒါဆို11121ပေါ့နော်ခါကျွန်တော်နေတဲ့ကိုယ့်ရဲ့ zip code ပေါ့နော်ကိုဘယ်မြို့လဲပါတယ်ကိုထည့်ရမယ်ကျွန်တော်ဒီမှာဥပမာလေးနဲ့ထည့်လိုက်မယ်no postal code zip code အမှန်ရှက်ရတယ်ရတယ်အဲ့ဆိုတော့ကိုမသိဘူးပေါ့နော်ဒီတိုင်းငယ်ရွေးမယ်နိုင်ငံဒီမှာပါမှာလို့ပေါ့ကိုခုကဘယ်မှာနေကြလဲပေါ့နော်ဒီ form တင်တဲ့အချိန်မှာထားပါတော့ကိုကမှဂျပန်ရောက်နေတယ်စင်ကာပူရောက်နေတယ်စင်တာကိုရောက်နေတဲ့နိုင်ငံကိုထည့်လို့ရတယ်ပေါ့နော်မကျွန်တော်ကမြန်မာမှာပဲဆိုပြီးတော့ရွေးလိုက်မယ်ကိုယ့် phone number ပေါ့နော်ဒီမှာတော့ optional လို့ရေးထားတယ် phone number မထည့်လည်းရတယ်ပေါ့နော်ကိုမှ share ဆိုတော့ထည့်လိုက်တယ်မထည့်လည်းရတယ် optional ဆိုကိစ္စမရှိဘူးဒီမှာ email ပေါ့နော် email ကအရေးကြီးတယ်ဘာလဲဆိုတော့ဒီ application ကိုအဆင်ပြေတယ်အဆင်မပြေဘူးဥပမာကိုကပေါက်ခဲ့တယ်ရှိတော့ကိုယ့်ရဲ့ confirmation number မှတ်မိဆိုဒီ email နဲ့ပဲပြန်တော့ပေါ့နော်ကိုယ့် email ကိုအများအားသုံးတဲ့ email အများအား trust ရဲ့ email ကိုထည့်ရတော့ကောင်းတယ်ပေါ့နော်ဒီမှာကျွန်တော်ရဲ့ email ကိုကျွန်တော်ထည့်လိုက်မယ်အဲ့တော့ကိုအမေတွေအတွက်ကိုအတော်တွေဦးတွေအတွက်ရှောက်ပေးမယ်သူတို့မှမရှိဘူးဆိုရင်ဒီကိုယ့်ရဲ့ email ကိုထည့်လို့ရတယ်ပေါ့နော်ဒီနေရာမှာ email address ကသူတို့ဆက်သွယ်မဲ့ email address ပါသူတို့အနေနဲ့ပဲ email ကိုဆက်သွယ်ရမယ်ဆိုတဲ့ဟာကိုသူတို့ပြီးချင်တာကအဲ့တော့ email address ကိုထည့်လိုက်မယ်ပြန်ပြီး confirm လုပ်လိုက်ပေါ့နော်ဟိုဟာကိုကျွန်တော်တင်ရနိုင်မယ်Okay အဲ့တော့နောက်တစ်ခုဒီမှာနံပါတ်7နေတဲ့သူတို့မေးထားတာဒီကိုယ့်ရဲ့ education level ပေါ့နော်ကိုကမြန်မာနိုင်ငံမှာထက်တန်းကျောင်းပေါ့နော်ကိုရက်ဆက်တယ်ဆိုရင် high school ကိုရက်ဆက်အောက်ခိုင်းဆိုရင်ဒါ high school degree ပေါ့နော်လို့မဟုတ်ကိုက tech တို့တက်နေတယ်ဒါဆိုရင်ဒီ tech တို့ Sam University courses ပေါ့နော် tech တို့မှာပွဲရပြီးတော့ university degree ပေါ့နော်ဒီ master degree လားဘာ PhD တာပါညာလားပေါ့နော်ဖြေရမယ်အဲ့တော့ဒီနေရာမှာပေါ့နော်ဟိုက primary school လဲပါတယ် high school လဲပါတယ်ပေါ့နော် high school မှာ high school မပြီးသေးဘူးဆိုရင်ဒါ high school no degree ပေါ့နော်ဒါကိုရွေးလို့ရမယ်ဒီဘိုင်းနဲ့ပတ်သက်ပြီးတော့ပြောချင်တာကမြန်မာနိုင်ငံမှာတော့တချို့ဒီ DB နဲ့ပတ်သက်ပြီးတော့တချို့လူတွေကဆယ်တန်းအောက်ခိုင်းပိုကောင်းတယ်ပေါ့နော်ဆယ်တန်းအောက်ထောင် American တန်ရုံးကနေပြီးတော့သတ်မှတ်ထားတဲ့ဒီမှာ training တွေအလုပ်ကိုင်တွေပတ်သက်ပြီးသူတို့ list ရှိတယ်ပေါ့နော်ဒီမှာသူတို့ရေးထားတာကတော့ဒီအလုပ်ကိုင်တွေနဲ့ပတ်သက်ပြီးတော့နှစ်နည်းဆုံးပေါ့နော်လုပ်သက်ရှိရဆိုရင်ပို့ပြီးတော့အဆင်ပြေဆိုပြီးသူတို့ပြောကြတယ်ပေါ့နော်အဲ့တော့ထားပါတော့ကျွန်တော်တို့ဒီမှာ high school degree ဒီထက်တဲ့ဆယ်တန်းအောက်ထားဆိုရင်လည်းကျွန်တော်သွားလိုက်မယ်အဲ့မှာကိုက tech တို့ပဲအဲ့ဒါ tech တို့ university degree ပေါ့နော်အဲ့ဒါကိုရွေးလိုက်မယ်ပြီးနောက်တစ်ခုကကိုယ့်ရဲ့ကြားထားလိုက်တော့ကြောက်ထောင်းတော့ပေါ့နော်အဲ့ဒါကိုမေးတယ်အဲ့ဒီမှာ option တွေကအများကြီးရှိတယ်ဗျာဥပမာ question က merit below and merit ပေါ့နော်အဲ့မှာကိုက merit တော့လောက်ထားတယ်ဒါပေမဲ့ကိုယ့်ရဲ့ဒီမျိုးသားကိုယ့်မျိုးသမီးက US citizen လားဒါမှမဟုတ် US citizen မဟုတ်ဘူးတော့ပေါ့နော်အဲ့ဒါကိုသူမေးတယ်ဒါမှမဟုတ် question ထားတာလား legally separated ဖြစ်ထားတာပေါ့နော်အဲ့ဒါကျွန်တော်တို့ single အနေနဲ့ပဲရွေးလိုက်မယ် and merit ပေါ့နော်
ပြန် never search ချတယ်။ဒီမှာကလေးဘယ်နှယောက်ရှိတယ်ပေါ့နော်။ကိုကမှအိမ်တော်ကြတာလေကလေးရှိရဆိုကိုရှိတဲ့ကလေးရေးတော့ထည့်ရမှာပေါ့နော်။အဲ့တော့ဒီမှာသူတို့ရေးထားတာပါလဲဆိုတော့ကလေးရဲ့အပက်ကကတော့21နှစ်အောက်ဆိုရင်ဒီမိဘတဲ့ပေါ့နော်တူတွဲပြီးတော့တင်ရမယ်။21နှစ်အထက်ဆိုရင်တော့ကိုကကိုဒီဆောင်တက်ထက်တရားမှာပေါ့နော်။ကျွန်တော်ကတော့ကလေးတယောက်မှမရှိတဲ့ဆိုမှ0ပဲထည့်လိုက်မယ်။ဒီမှာကိုမှကလေးတယောက်ဖြစ်ဆိုတရားကိုထည့်ပြီးဒီကလေးရဲ့ information တွေကိုမေးမယ်ပေါ့နော်။ကျွန်တော်ရေတော့ကလေးဝဲရှိရဆိုပြီးတော့ကျွန်တော်စကြည့်မယ်ဆိုတော့ဗာမေးမယ်ပေါ့နော်အဲ့တော့ကိုကခုနကကျွန်တော်ကလေးတယောက်ရှိရလို့ခေါ်တယ်မှာကလေးရဲ့နာမည်တွေမေးတယ်ကလေးရဲ့မွေးနေ့တွေမေးတယ် gender တွေမေးတယ်ကလေးရဲ့ဟာတွေကလေးရဲ့တပ်ပုံထပ်တောင်းတယ်ပေါ့နော်အဲ့လိုမဟုတ်ဘူးကျွန်တော်ကကလေးတယောက်မှမရှိဘူးဆိုပြီးတော့ကျွန်တော်ဒီမှာရွေးလိုက်မယ်ဆိုရင်ပြီးတော့ပြီဗျဒီကလေးနဲ့ပတ်သက်တဲ့ information တွေမေးတော့ဘူးပေါ့နော်ကျွန်တော်ဖြည့်ထားတဲ့ဟာတွေသူတို့ပြန်ပြပေးတယ်ဟိုမှန်လားမမှန်လားပြန်စစ်လို့ရတယ်ပေါ့နော်အဲ့ဒါပဲပြီးတော့ဒီမှာ submit ကိုနှိပ်လိုက်အောင်ပဲအဲ့တော့ကျွန်တော် submit ကိုနှိပ်လိုက်ပြီဆိုတော့သူကဒီမှာ DB submission ပေါ့နော်ဒီ application founder submission confirm ဖြစ်တယ်ဆိုတာသူတို့ပြပေးတယ်အဲ့ဒီမှာအရေးကြီးတာကကိုယ့်ရဲ့နာမည်တွေမှန်မှန်ပြန်စစ်ဖို့လုပ်မယ်daily ကတော့ပြင်လို့မရတော့ဘူးလေဆိုတော့7 minute ချိန်မှာကျွန်တော်တို့ပြန်စစ်ရမှာပေါ့နော်ဒီမှာ confirmation number ကအရေးကြီးရပေါ့နော်ကို copy ယူပြီးတဲ့နေရာမှာပိတ်ထားတာပေါ့ဒီတပ်ပုံရရိုက်ထားပါတော့ဆိုအဲ့ဒါလုပ်မယ်ဒီဟာရလာပြီဆိုရင်ပြီးသွားပြီ DB form တင်ရတာ DB application တင်ရတာဘာမှမခက်ဘူးပေါ့နော်ကိုယ့်ကိုလုပ်ချင်တယ်ဆိုလည်းလုပ်လို့ရတယ်ကျွန်တော်လုပ်ထားတဲ့အတိုင်းစာထုတ်သွားလို့ရတယ်အဲ့တော့ဘာတွေပြင်ဆင်ရမလဲဆိုရင်ကိုယ့်ရဲ့နာမည်ပေါ့နော် first name middle name last name ဘယ်လိုထည့်မှာလဲထည့်ထားတဲ့အတိုင်းကိုမှတ်ထားဖို့လိုတယ်နောက်တစ်ခုကကိုယ့်တပ်ပုံပေါ့နော်တပ်ပုံကသူသတ်မှတ်ထားတဲ့အတိုင်းရေးဖို့လိုတယ်ပေါ့နော်အဲ့ဆိုတော့ဒါပါပဲဒီ application ဒီ form ရဲ့နောက်ဆုံးရက်က November 9 ရက်နေ့ပေါ့နော်9ရက်နေ့နောက်ဆုံးထားပြီးတော့တင်ရမယ်ဒီနောက်နှစ်ပေါ့နော်မေကြမှာကျွန်တော်တို့ကပြန်ပြီးတော့အောက်တယ်ပေါ့ပြန်စစ်ရမှာပေါ့နော်အဲ့ပြန်စစ်ချင်တယ်ဆိုရင်ဘယ်လိုစစ်ရမလဲဆိုတော့ခုနကျွန်တော်လာတော့လာခဲ့တဲ့ TV program.stack.to ပြီးတော့သွားပြီးဒီမှာ check status ပေါ့နော် quiz status ကိုပြန်လာစစ်ရမယ်ဒီမှာသူရေးထားတာဒီမေလာ3ရက်နေ့ကနေစပြီးတော့ပေါ့နော်ကျွန်တော်ပြန်လာစစ်လို့ရတယ်အဲ့တော့စစ်မယ်ဆိုရင်ဒီမှာ check status ကိုနေပြည်တော်နဲ့ဒီ continuous ကိုထပ်နေပြည်တော်နဲ့ကျွန်တော်တို့ခုနဒီ confirmation page မှာပါတယ် confirmation number တွေကို copy paste လုပ်ပြီးတော့ confirm လုပ်လို့ရတယ်ကိုယ့်ရဲ့နာမည်တွေပြန်ထည့်ရမယ်ကိုယ့်ရဲ့မွေးနေ့ပြန်ထည့်မယ်မှာသူတို့မေးတဲ့ဟာကိုဖြည့်ပြီး submit လိုက်ရင်အဲ့မေလာကြရင်ကိုပေါက်တယ်မပေါက်ဘူးဒီမှာပြန်လာစစ်လို့ရတယ်ပေါ့နော်ကိုကတော့computer လောက်မသုံးတတ်ဘူးဖုန်းနဲ့လည်းသုံးလို့အဆင်မပြေဘူးဆိုရင်တော့ကိုတည်ရတဲ့လူတကယ်တင်ပေးလို့ရတဲ့လူကိုလေတောင်းတာတော့ပိုကောင်းတယ်ပေါ့နော်အဲ့လိုမဟုတ်ဘူးတချို့အပြင်မှာလည်း service တွေလုပ်နေလူတွေရှိတယ်ပေါ့နော်ဆိုတော့ service နဲ့ MS ဆိုတဲ့ service တွေအဲ့လိုရပါတယ်ဒါပေမဲ့ဥရှိတာတော့ကိုယ့်ရဲ့ personal information တွေဖြစ်တဲ့အတွက်ကြော်ရမယ့်လူအလွယ်သုံးစားမလုပ်မဲ့လူနဲ့လောက်တာတော့ကောင်းတယ်ပေါ့အခုလည်းပြော cap ပြကွာဘလို့ကိုချမ်းပေးခြင်းနဲ့အဲ့နောက်ဆုံးအနေနဲ့ပြောချင်တာကတော့ဒါ America ကိုသွားခြင်းနဲ့ဟိုမှာတော့အများနေထိုင်ဝင်ရခြင်းနဲ့ green card ရခြင်းနဲ့ CTV visa ပေါ့ diversity visa option တစ်ခုဖြစ်တယ်အဲ့တော့ကိုက America dream ရှိရဆိုရင်ဒီ DB file တင်ဖို့ကျွန်တော်အကြံပေးချင်ပါတယ်ဘယ်လိုလုပ်ရမလဲဆိုတာကိုစားဆုံးဒီမှာပြောပေးသွားအောင်လေရှာသိချင်တဲ့ paper တွေရှိရဆိုရင်ဒီ comment မှာဒါမှ messenger မှာဒါမေးလို့ရပါတယ်စားလို့မကြည့်သေးတဲ့မှာ peace bye bye